အယောင်ဆိုင်တွေမှာအသုံးပြုနိုင်မဲ့ POS စနစ်လေးအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။အခုတခါတော့ POS system လေးကိုပေါ့နော်။ Postmate ဆိုတဲ့ဟာလေးကိုပြပေးမှာဖြစ်ပါတယ်။ point of sale စနစ်တွေကိုရောင်းတဲ့အခါမှာဒီရောင်းလို့ရတဲ့ပုံစံလေးတွေအမျိုးမျိုးရှိတယ်ပေါ့နော်။အခုပြပေးမဲ့ POS မှာဆိုလို့ရှိရင်အကျွေးရောင်းတာတွေလည်းရတယ်။ဒါမှမဟုတ်လို့ရှိရင် order မှာထားပြီးတော့ငွေမရှိသေးဘူးဆိုလို့ရှိရင်လည်းရတယ်ပေါ့နော်။ပထမဦးဆုံးကတော့ကိုကတကယ်လို့ဘယ်ဝိုင်းနံပါတ်ကနေမှားတာလဲဆိုလို့ရှိရင်ဒီမှာ table နံပါတ်လေးကိုရွေးပေးလိုက်လို့ရပါတယ်။ပြီးရင်မှားတဲ့ပစ္စည်းလေးတွေကိုရွှေ့ထည့်ပေးပါမယ်။တကယ်လို့ဒီပစ္စည်းကို3-4မျိုးမှားတယ်ဆိုလို့ရှိရင်လည်းဒီမှာ quantity ကိုလာပြီးတော့တိုးပေးလိုက်လို့ရပါတယ်။အဲ့လိုပဲဒီမှာနောက်ထပ်ကိုထည့်ခြင်းတဲ့မုတ်လေးတွေထည့်မယ်။တကယ်လို့ဒီဥစ္စာကကိုကဘယ် category တွေခွဲထားလဲပေါ့နော်။အဲ့တော့ category တစ်ခုချင်းစီအလိုက်ကိုပဲသိချင်တယ်ဆိုလို့ရှိရင်လည်း category အလိုက်ကလေးတွေကိုရွေးပြီးတော့ထည့်သွားလို့ရပါတယ်။မှားတဲ့ပစ္စည်းတွေအလုံးပြီးပြီတကယ်လို့ငွေမချေသေးဘူးဆိုလို့ရှိရင်ဘာလုပ်ထားလို့ရလဲဆိုရင်နောက်ထပ်တစ်ယောက်ကိုပြေစာဖြတ်မယ်ဆိုရင် hold ဆိုတာလေးကိုလုပ်လိုက်လို့ရပါတယ်ဒါဆိုလို့ရှိရင်နောက်ထပ်ကိုဒီမှာပေါ့နော် delete ပေါ့ဒါကတော့အပြင်ကနေမှာတာအပြင်ကနေမှာတာအတွက်ကို voucher ဖြတ်မယ်ဒါဆိုလို့ရှိရင် delete မှာတာလေးတွေကိုထည့်ပါမယ်ထည့်ပြီးတော့ဘာလုပ်လို့ရလဲဆိုလို့ရှိရင်ငွေရှင်းတော့မယ်ဆိုလို့ရှိရင်အယောင်စရေးကဘာလို့လဲဆိုတာကိုလည်းထည့်လို့ရပါတယ်ငွေသားနဲ့ပေးမယ်တကယ်လို့ကြတင်တာက1000ခြေတာကကြတင်တာက8000ခြေတာက1000ဆိုလို့ရှိရင်လည်း1000ဆိုတာကိုထည့်လိုက်လို့ရပါတယ်ပြီးရင် complete payment ဆိုတာလေးကိုလုပ်ပေးလိုက်လို့ရပါတယ်ဒါလေးကတော့ငွေခြေတာပါတကယ်လို့ခုနတုန်းကရောင်းလက်စာတန်းလဲပေါ့နော်ရောင်းလက်စာတန်းလဲ invoice ကိုဆက်ပြီးတော့ရောင်းချင်တယ်ဆိုလို့ရှိရင်တော့ဒီမှာ draft invoice ထဲကိုပြန်သွားလိုက်လို့ရပါတယ်ဒီ draft invoice ထဲမှာအခုလောလောဆယ်ကတစ်စောင်ရှိတယ်ဒါလေးကိုပြန်ခေါ်မယ်ပြန်ခေါ်ပြီးတော့တကယ်လို့ဒီထဲကိုသူက butter cake ကလေးထပ်ဖြည့်ခြင်းနဲ့ဆိုရင်လည်း butter cake ကလေးဖြည့်လိုက်ပါမယ်အလုံးပြီးတော့မှငွေရှင်းမယ်ဆိုရင်တော့ check out ဆိုတာလေးကိုလုပ်လိုက်လို့ရပါတယ်အဲ့တော့သူရဲ့ကြာတင်ငွေက9,900အတိအကျပေးတယ်ဆိုရင်9,900ထည့်ပါမယ် complete payment ဆိုတာလေးကိုထည့်လိုက်လို့ရပါတယ်ဒါလေးကတော့ point of sale system လေးဖြစ်ပါတယ်ဒီမှာနောက်ထပ်ထူးခြားချက်တစ်ခုကတော့ဒီ point of sale system ကတကယ်လို့သာ internet connection ကျသွားမယ်ဆိုလို့ရှိရင်လည်းဆက်လက်ပြီးတော့အသုံးပြုလို့ရနေမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်အခုဒီမှာဝေချေလိုက်ပါမယ်အခုကတော့ဒါက line ကျနေတာဖြစ်တဲ့အတွက်ကြောင့်မလို့သူက offline အနေနဲ့သူတင်သွားပေးပါတယ်ဟုတ်ပြီအဲ့ဒီအချိန်မှာနောက်ထပ် customer တစ်ယောက်လာမယ် okay ဖာလူတာမှာတယ် check out ထွက်ပါမယ်အဲ့တော့ရောင်းတဲ့သူရဲ့နာမည်လေးထည့်ပါတယ်ငွေယူပါတယ်ဒီမှာ complete payment ဆိုပြီးဖြစ်သွားပါတယ်ဟုတ်ပြီအဲ့ဒီအချိန်မှာတကယ်လို့ဒါ internet ကပြန်တက်လာပြီပေါ့နော်အင်တာနက်လေးပြန်တက်လာပြီဆိုလို့ရှိရင်သူဟာနဲ့သူအလိုအလျောက်တင်သွားမှာဖြစ်ပါတယ်အခုဆိုလို့ရှိရင်သူအင်တာနက်ပြန်ပြီးတော့တက်လာတဲ့အတွက်ကြောင့်မလို့ system ကနေပြီးတော့အလိုအလျောက်အင်တာနက်မရှိတော့ရောင်းခဲ့တဲ့ပြေစာတွေကိုတခါလေးပြန်ပြီးတော့ sync လုပ်သွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ခုနကတော့ရောင်းထားတာ3000ပေါက်ချတစ်စောင်ရဲ့18500ပေါက်ချတစ်စောင်ရဲ့2ဆောင်ကတွေ့ရမှာဖြစ်ပါတယ်ဒါလေးကတော့ postmate လေးပါသူ့ရဲ့ထူးခြားချက်ကကြတော့ internet line ကျသွားလဲဆက်ပြီးတော့သုံးလို့ရနိုင်မယ်ဆိုတာလေးဖြစ်ပါတယ်ညနေဆိုင်ပိတ်ပြီဆိုလို့ရှိရင်တော့ close shit လုပ်ပေးရပါမယ်အဲ့တော့ဒီ close shit လုပ်တဲ့အချိန်မှာတော့တကယ်လို့ကိုက cash သုံးတယ်ကိုရဲ့ cash ကကိုရဲ့ draw ထဲမှာပေါ့နော်တကယ်လို့3သိန်းရှိတယ်ဆိုလို့ရှိရင်3သိန်းရိုက်ထည့်ပေးရပါမယ်နော်ဒါဆိုလို့ရှိရင်တကယ်တမ်းကတော့ဟိုပါပေါ့ဒီတကယ်တမ်းရောင်းထားတာက3သိန်းနဲ့4000
1500တကယ်တမ်းသိမ်းလိုက်တာဒီတသိန်းပဲဆိုလို့ရှိရင် variant က41,500ဆိုတဲ့ဟာကိုသူကကလို့ရှိလုပ်ပြီးတော့မှလာပြပေးတာဖြစ်ပါတယ်နောက်နေ့ပြန်ပြီးတော့စသုံးတော့မယ်ဆိုလို့ရှိရင်เนาะဒီ open shift ဆိုတာလေးကိုပြန်ပြီးတော့ဖွင့်ပေးရပါတယ်ရှောင်းထားတဲ့ဒီပြေစာတွေနဲ့ပတ်သက်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်လည်းဒီမှာ invoice history တွေကြည့်လို့ရပါတယ်ဒီအပတ်အတွက်အယောင်းတွေကိုကြည့်ချင်တယ်ဒါမှမဟုတ်ခဲ့လို့ရှိရင်မနေ့တုန်းကအယောင်းတွေကိုကြည့်ချင်တယ်အခုလရဲ့အယောင်းတွေကိုကြည့်ချင်တယ်ဒီအယောင်းတွေမှာမှကျမတို့ကငွေချေထားပြီးသားကိုပဲကြည့်ချင်တယ်သို့မဟုတ်ခဲ့လို့ရှိရင်လည်းငွေမချေထားတာတွေကိုကြည့်ချင်တယ်ငွေပေးဖို့ကြံနေတာတွေကိုကြည့်ချင်တယ်ဆိုတဲ့အားလေးတွေကိုလည်းကိုသိချင်တာအလုံးကိုရွေးပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဒီရှေ့မှာကတော့ဒါငွေမရှင်းရသေးတဲ့ပြေစာလေးတွေကိုလည်းတွေ့ရမှာဖြစ်ပါတယ်တကယ်လို့ငွေမရှင်းရသေးတဲ့ပြေစာလေးတွေကိုငွေရှင်းခြင်းနဲ့ဆိုလို့ရှိရင်လည်းဒီမှာ add payment ကနေပြီးတော့ငွေသွားရှင်းလိုက်ပါမယ်ဒါဆိုလို့ရှိရင်ကိုကငွေကြံနေတဲ့ပြေစာတွေပေါ့နော်ငွေကြံနေတဲ့ပြေစာတွေအကျွေးလာပေးတယ်ဆိုလို့ရှိရင်လည်းဒီမှာတခါတည်းငွေရှင်းလိုက်လို့ရမှာဖြစ်ပါတယ်အဲ့တော့အယောင်စရေးရဲ့နာမည်လေးကိုထည့်မယ်ကိုလက်ခံလိုက်တဲ့ငွေပမာဏလေးကိုရွေးပြီးသွားလို့ရှိရင် complete payment ဆိုတာလေးလုပ်လိုက်လို့ရပါပြီဒါလေးကတော့ဒီ POS ကိုဘယ်လိုမျိုးလေးအသုံးပြုလို့ရလဲဆိုတာလေးကိုရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်